င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇူလိုင်လ28ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအမီပါ။သတင်းတွေထဲမှာတော့ရခိုင်ပြည်တောင်ဘက်အစွန်ဆုံးမြို့ဖြစ်တဲ့ကွာနဲ့အေယာဝတီတိုင်းဒေသကြီးငတိုင်းချောင်းကိုဆက်သွယ်ထားတဲ့ကာလဟန်ဒီကနေ့မှပြိုကျသွားပါတယ်။ပြန်လည်ဖွဲ့စည်းလိုက်တဲ့မတူပီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကချင်းညီနောင်နဲ့ဂျာကာလာချင်းအမျိုးသားအတိုင်ပင်ခံကောင်စီ ICNCC တို့နဲ့လက်တွဲပူးပေါင်းဆောင်ရွက်သွားမယ်လို့ထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ကတန်တွဲကွာနဲ့တောင်ကုန်းမှာရေကြီးလို့စစ်ဘေးရှောင်တွေအခက်အခဲကြုံနေရတဲ့အကြောင်းသတင်းပေးပို့ချက်ကရနီတွေကဂျမ်းမာမဖြတ်နိုင်တဲ့ drone တီထွင်နေတာဘယ်အဆင့်ကိုရောက်နေပြီလဲ။မွန်ပြည်နယ်ကဌာနေပြည်သူစစ်တွေကိုစစ်ကောင်စီကဘာလို့လက်နက်တပ်ဆင်ပေးတာလဲဆိုတာနဲ့မွန်ပြည်နယ်ထဲမှာလူခွင့်ရေးချိုးဖောက်မှုအခြေအနေတွေဘလို့ရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိတ်ကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်တောင်ဘက်အစွန်ဆုံးကွာမြို့နယ်နဲ့ဧရာဝတီတိုင်းဒေသကြီးငတိုင်းချောင်းမြို့နယ်ကိုဆက်တွယ်ထားတဲ့ကားလမ်းဟာဒီကနေ့မှပြိုကျနေလို့တွာလာမရဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကွာနယ်ငတိုင်းချောင်းကိုဆက်တွယ်ထားတဲ့ရိုးမလမ်းပေါ်ကဒေသအခေါ်18မိုင်မှာဒီကနေ့ဇူလိုင်လ29ရက်နေ့မနေ့အစောပိုင်းကစတင်ပြီးလမ်းပြိုကျနေလို့ကုန်ကားတွေနဲ့ခရီးသည်တင်ကားတွေတွာလာမရဖြစ်နေကြတယ်လို့အဲ့ဒီနေရာကိုရောက်ရှိနေကြတဲ့ကွာဒေသခံတွေကပြောပါတယ်။တောင်ပြိုကျနိုင်တဲ့အနေထားကိုတောင်ရောက်နိုင်ပြီးအန္တရာယ်ရှိတဲ့အတွက်လမ်းသွားလမ်းလာခရီးသည်တွေအနေနဲ့တတိထားတွာလာကြဖို့လိုအပ်တယ်လို့လည်းဒေသခံတွေကပြောပါတယ်မကြသေးခင်ကပြန်လည်ဖွဲ့စည်းလိုက်တဲ့မတူပီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကချင်းညီနောင်နဲ့ဂျာကာလာချင်းမျိုးသားအတိုင်ပင်ခံကောင်စီ ICNCC တို့နဲ့လက်တွဲပူးပေါင်းဆောင်ရွက်သွားမယ်လို့ထုတ်ပြန်ပါတယ်။2023ခုနှစ်အောက်တိုဘာလ5ရက်နေ့ကနေ6ရက်နေ့မှာတက်တန်းကုန်ဆုံးခဲ့ပေမဲ့ပြည်သူလူထုအတွက်လိုအပ်တဲ့အုပ်ချုပ်ရေးပိုင်းဆိုင်ရာလုပ်ငန်းတွေဆက်ပြီးတော့အကောင့်ထဲပေါ်ဆောင်ရွက်သွားနိုင်ဖို့ပြီးခဲ့တဲ့ဇူလိုင်လ20ရက်နေ့မှာမတူပီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကိုမတူပီမြို့မှာပြန်လည်ဖွဲ့စည်းခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်မတူပီမြို့ကိုဇွန်လ29ရက်နေ့မှာ CDF မတူပီတပ်မဟာ1ပါဝင်တဲ့ချင်းညီနောင်နဲ့မဟာမိတ်တပ်ဖွဲ့ကအပီးသိမ့်ပိုက်ထားပါတယ်မတူပီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့အနေနဲ့ချင်းညီနောင်နဲ့ဂျာကာလာချင်းအမျိုးသားအတိုင်ပင်ခံကောင်စီ ICNCC တို့ရဲ့နိုင်ငံရေးလမ်းစဉ်အတိုင်းလက်တွဲပူးပေါင်းဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားပါတယ်ကရင်မြို့သားစီယုံကျန်ယူဒုတိယဥက္ကဋ္ဌဟောင်းတော်စီဘောရာစိန်ရဲ့စာပနာအခမ်းအနားကိုဒီကနေ့ဇူလိုင်လ29ရက်နေ့မှာကရင်ယူတပ်မဟာ5ကဦးဆောင်ပြီးထိုင်းမြန်မာနယ်စမင်စရိန်မြို့မှာပြုလုပ်ခဲ့ပါတယ်ဒုတိယဥက္ကဋ္ဌဟောင်းတော်စီဘောရာစိန်ဟာကွယ်လွန်ချိန်မှာအသက်69နှစ်ရှိပြီဖြစ်ပြီးဒူနေထိုင်ရာမက်ဆလင်းမြို့ကနေအိမ်မှာပဲတအိမ်ကောင်းကင်ဆာနဲ့ကွယ်လွန်ခဲ့တာပါကရင်မြို့သားစီယုံကျန်ယူကတော့သူ့ကိုပထမဆုံးကရင်မြို့တမီကောင်းဆောင်လို့ဖော်ညွှန်းခဲ့ပါတယ်သူဟာနှစ်80ကျော်ရှိတဲ့ကရင်ယူတမိုင်းမှာထွေထွေတွင်ရင်မူကနေဒုတိယဥက္ကဋ္ဌအထိတာဝန်ယူခဲ့တဲ့တဦးသီးသောအမျိုးသမီးဖြစ်ပါတယ်ကရင်ယူဥက္ကဋ္ဌပုချုပ်ကြီးစောတမလာဘောရဲ့တမီးဖြစ်တဲ့သူဟာကျောင်းဆရာမှလည်းဖြစ်ခဲ့တယ်လို့အမျိုးသမီးအခွင့်ရေးတက်ကြွလို့ရှားသူလည်းဖြစ်ခဲ့ပါတယ်အခုရက်ပိုင်းအတွင်းမိုးပြဲရေကာတာမှာရေတကားဖောက်ချမှုကြောင့်မိုးပြဲမြို့ဘလူးချောင်းပေးတလျှောက်ကအိမ်အများစုဟာရေနှင်းမြုပ်နေတယ်လို့ဒေသခံတွေကပြောပါတယ်ဘလူးချောင်းပေးမှာနေထိုင်ကြတဲ့ဒေသခံတွေစစ်ဘေးရှောင်တွေကတော့ဇူလိုင်လ25ရက်နေ့ညပိုင်းမှာပဲနေရာရွှေ့ပြောင်းနိုင်ကြပြီးရွှေ့ပြောင်းသွားလာဖို့အတွက်အကူအညီလိုအပ်နေသူတွေလည်းရှိနေစေဖြစ်တယ်လို့ဆိုပါတယ်မိုးပြဲရေကာတာရေတကားဖွင့်ချတဲ့နောက်ဆက်တွဲအနေနဲ့ရွာ၅ရွာကစပားခင်းတွေလည်းရေနှင်းမြုပ်သွားတယ်လို့ဆိုပါတယ်ရေနှင်းမြုပ်သွားတဲ့စပားခင်းအေက1000လောက်ရှိတယ်လို့IEC ကခန့်မှန်းပြောဆိုထားပါတယ်မိုးပြဲမြို့ခြေဆိုင်စစ်ကောင်စီရဲ့ခလာရ၄နှစ်နှစ်တက်ကဇူလိုင်လ25ရက်နေ့မနက်အစောပိုင်းကစပြီးမိုးပြဲရေကာတာတကားကိုဖွင့်ချလိုက်တာကြောင့်24နာရီအတွင်းဘလူးချောင်းရေဟာရှစ်ပေအထိမြင့်တက်သွားတယ်လို့ IEC ကဇူလိုင်လ25ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ထားပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ ရခိုင်ပြည်မှာတိုက်ပွဲပြင်းထန်နေတဲ့တန်တွဲမြို့နယ်အပါအဝင်တောင်ကုန်းနဲ့ခွားမြို့နယ်တွေမှာရေကြီးနေတာကြောင့်စစ်ပေးဆောင်တွေနဲ့ဒေသခံပြည်သူတွေအခက်အခဲဖြစ်နေကြပါတယ်။နရင်ဂျရာအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်။မိုးသည်ထန်စွာရော့သန်းပြီးမြေကြီးရှန်တက်မှုတွေကြောင့်တောင်ကုန်းမြို့ပေါ်နဲ့မြို့ပြင်ရက်ကွက်တွင်မှာပါရေနစ်မြုပ်မှုတွေရှိနေပါတယ်။နောက်ပြီးကွာမြို့နယ်အတွင်းကကျင်းတလီနဲ့နေကြီးရွာတွေမှာလည်းရင်းနှီးမြှုပ်မှုတွေရှိနေတဲ့အတွက်ဒေသခံတွေအခက်အခဲနဲ့ကြုံတွေ့နေကြရတယ်လို့ဆိုပါရယ်။တန်တွဲမြို့ကနေစစ်ပီးရှောင်လာတဲ့ဒုက္ခသည်အများစုဟာတန်တွဲတောင်ကုန်းနဲ့ကွာမြို့နယ်တွေကိုစစ်ပီးရှောင်နေကြတာဖြစ်တဲ့အတွက်လက်ရှိမှာအခုလိုရေကြီးနှီးမြှုပ်မှုတွေကြောင့်အထူးသဖြင့်စစ်ပီးရှောင်တွေမှာအထူးအခက်အခဲတွေနဲ့ကြုံတွေ့နေကြရတယ်လို့ဆိုပါရယ်။နောက်ပြီးအခြေခံလက်လုပ်လက်စားဒေသခံပြည်သူတွေဟာလည်းနေထိုင်စားသောက်ရေးအတွက်အခက်အခဲဖြစ်နေကြတယ်လို့သိရပါရယ်။ရေကတော်တော်ကြီးနေတာသိလားရေကတော်တော်ကြီးနေတာဟိုကမိုးကဆက်တော့ရွာနေတာဆိုတော့ရေကလုံးဝမကြောက်ဘူးအဲ့တော့အထူးသဖြင့်ကတော့ဒီအမျိုးသမီးတွေပေါ့နော်အမျိုးသမီးတွေမှာအတွင်းခံတွေကရှော်ရတာမချောက်ဘူးပေါ့နောက်ကလေးတွေပေါ့ကလေးတွေကပုဒုက္ခရောက်တယ်စိပေးချောင်လာတဲ့အချိန်ဒီမျိုးမှာဆိုလို့ရှိရင်လည်းဒါသူတို့မှာအဝတ်အစားအဝတ်တထည်ပို့တစ်ခုနဲ့လာကြရတဲ့အခါကျတော့အရန်ကိုအခက်ခဲဖြစ်ကြတယ်အလုပ်လည်းမလုပ်နိုင်ဘူးနောက်စားတောက်ဖို့ကျတော့လည်းဟိုသွားလို့မရဒီကိုသွားလို့မရနဲ့တော်တော်ဒုက္ခရောက်ကြပါတယ်ဒီကနေ့ဇူလိုင်လ26ရက်နေ့အထိရခိုင်ပြည်နယ်အတွင်းမြို့နယ်အနှံ့အပြားမှာမိုးရေဆက်တိုက်ရွာသွန်းနေပြီးဒီရေကျဆင်းသွားတဲ့အခြေအနေမရှိသေးဘူးလို့သိရပါတယ်ရှင်ဂရင်းနီပြည်အခြေဆိုင်ဝရဇိန်တပ်ဖွဲ့ကဂျမာရီကိုကြော်ဖြတ်ပြန်တန်းနိုင်မဲ့ဒရုန်းကိုတီထွင်ထုတ်လုပ်နေတယ်လို့အဖွဲ့တာဝန်ရှိသူတွေကပြောပါတယ်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောဖွေးရတင်ဆက်ပေးထားပါတယ်မြေပြင်တပ်ပွဲတွေမှာစစ်ကောင်စီတပ်ကဒရုန်းတွေကိုဖျက်ဆီးနိုင်မဲ့ဂျင်မာတွေကိုအသုံးပြုလာနေလို့မီတာ300နဲ့500ကြားအနှိပ်ပြန်တန်းနိုင်မဲ့ဒရုန်းတွေကိုတီထွင်လိုက်တာဖြစ်ပါတယ်။အချိန်နှီးအသေးစိတ်ကိုတော့ဝရဇင်တပ်ဖွဲ့ကတာဝန်ခံတယောက်ကအခုလိုပြောပါတယ်။ Tamen drone တွေက radio control drone နေနောက်တစ်ခါကျတော့ GPS ကိုမှီခိုပြီးတော့မှဟိုသူ့ရဲ့ location တခုကိုရောက်အောင်သွားပြီးတော့အလုပ်လုပ်တဲ့ drone တွေပေါ့အဲ့ဒါ Tamen drone ပေါ့နော်။အဲ့လိုမဟုတ်တော့ဘဲနဲ့ကျွန်တော်တို့ကသူဘာမှကိုမှီခိုစရာမလိုဘဲနဲ့သူအောက်ကနေပြီးတော့ဖြက်စီးနိုင်တဲ့ဟိုဘယ်လိုပြောမလဲ electronic နည်းနဲ့ဒါမှမဟုတ် radio နည်းနဲ့ဖြက်စီးလို့မရတဲ့အခြေအနေမျိုးဖြစ်အောင်ကျွန်တော်တို့ပြန်တန်းနိုင်မှာပေါ့ Verizon တက်ဖွဲ့ကတီထွင်ထားတဲ့ drone တွေဟာဝယ်ယူထားတာမျိုးမဟုတ်ပဲစီကောက်စီတက်စီကသိမ်းဆည်းရမိတဲ့ drone တွေကိုပြန်လည်စမ်းသည့်တီထွင်ထားတာဖြစ်တယ်လို့ဆိုပါတယ်ဒါအပြင်စစ်ကောင်စီတပ်စီကသိမ်းဆည်းထားတဲ့ဂျင်မာနဲ့လည်းတာစီပြီးတီထွင်ထားတဲ့ drone တွေကိုစမ်းသပ်ပြန်တန်းခဲ့ပြီဖြစ်ရာယာနုံပြီးအောင်မြင်မှုရှိတယ်လို့ Verizon တပ်ဖွဲ့ကတာဝန်ခံကဆက်ပြောပါဗျ။ဤဆက်ဆုံးပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ Rico တိုက်ပွဲမှာလည်းတွေ့ရတယ်။နောက်အခုဟိုးဆာမှာ Lashu တိုက်ပွဲမှာလည်းအခုတွေ့နေရတယ်။အတန်းကြီးကြားနေရပါလိမ့်မယ်။ဘာလဲဆိုတော့ရန်သူရဲ့ drone တွေရောကိုယ့်ရဲ့ drone တွေရောပြန်တန်းလို့မရဘူး။တက်ခွင့်မရှိဘူးဆိုတဲ့အခြေအနေမျိုးပေါ့။အဲ့လိုအခြေအနေမျိုးမဖြစ်နိုင်တော့ဘူးပေါ့ကျွန်တော်တို့နည်းပညာအနေနဲ့အစစ်ပြင်ပြီးတဲ့အခါကြီးတက်လို့ရှိရင်အဲအဲ့လိုမျိုးတွေကျွန်တော်တို့အစစ်နှင့်နေတဲ့အတွက်အဲ့ဘက်မှာတော့ကျွန်တော်တို့ရံပုံငွေလိုတယ်ပေါ့ Verizon တက်ဖွဲ့မှာ drone တက်ဖွဲ့နဲ့မြေပြင်လက်နက်ကင်တက်ဖွဲ့ဆိုပြီးတက်ဖွဲ့နှစ်ဖွဲ့ရှိတာဖြစ်ပါတယ်မြေပြင်တက်ဖွဲ့အတွက်လည်းလက်နက်ခင်းရဲတွေနဲ့ uniform တွေလိုအပ်ချက်ရှိတယ်လို့အဖွဲ့တော်ဝင်ရှိသူတွေကပြောပါတယ် Verizon တက်ဖွဲ့ကိုဆရာနာရှင်စနစ်အမြင့်ပြည့်ချီမုံရင်းနဲ့ Federal Democracy တိဆောက်ရေးအတွက်ဖွဲ့စည်းခဲ့ပြီး Grenny ဒေသကနေမြေပြည့်ဒေသကိုပြောင်းရွှေ့စစ်ဆင်ရေးဖော်ဆောင်သွားမှာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်မွန်ပြည်နယ်ကရေးမြို့နယ်မှာတော့ဌာနေပြည်သူစစ်တချို့ကိုစစ်ကောင်စီကလက်နက်တပ်ဆင်ပေးနေပါတယ်။ဘာကြောင့်အခုလိုမျိုးလုပ်ပေးရတာလဲ။ဘယ်နေရာမှာအသုံးချဖို့စီစဉ်ထားပါတယ်လဲဆိုတဲ့အကြောင်းကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်ရေးမြို့နယ်မြောက်ပိုင်းအယုတ်တောင်ကျေးရွာတွင်မှရှိတဲ့ဌာနေပြည်သူစစ်ဖွဲ့ဝင်တွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကလက်နက်တပ်ဆင်ပေးပြီးတဲ့နောက်မှာစစ်သားတွင်ဆောင်လာနိုင်တယ်လို့အယူတောင်ဒေသခံတွေကဆိုပါတယ်။အရှိတောင်တိုင်းစစ်ဌာနချုပ်ကနေအယူတောင်ရှိဌာနေပြည်သူ့စစ်ဖွဲ့ဝင်25ဦးခန့်ကိုဇူလိုင်လ24ရက်နေ့မှလက်နက်တပ်ဆင်ပေးခဲ့တာဖြစ်တယ်လို့တေရအသွင်းသတင်းရင်းမြစ်တွေကဆိုပါတယ်။25လက်လောက်တော့လက်နက်တူပေးထားတယ်။ရခိုင်ပြည်သူ့စစ်တွေက3-4ယောက်ပဲရှိတယ်။ဂျန္နာကပမာသူလက်ဦးဖော်တယ်ပေါ့။အဖွဲ့ဝင်တွေက30ကျော်လောက်ရှိတယ်။သူတို့တပ်ပေးတာကအင်ဆော့တက်ကစအကုန်ကောက်တာတွေပြည်သူ့စစ်တွေကိုပဲခိုင်းတော့မှာတယ်။တူတူတတ်တဲ့ကပြကမှုဖြစ်ရင်လေတတ်တဲ့ကစစ်သားတွေကို
ထုတ်ပယ်နဲ့ဗီဒီယိုစစ်သူကိုခိုင်းမဲ့တဲ့ပေါ်ပေါ့ယခင်ကစစ်တပ်လက်အောက်ခံဗီဒီယိုစစ်တွေကိုကင်ဆယ်ခိုင်းတာအခွန်ကခံတာတွေပြင်စစ်သားစုဆောင်ရေးလုပ်ငန်းစဉ်တွေမှာစေခိုင်းနေပြီးတော့အခုကဲတော့လက်နဲ့တပ်ဆင်ပေးထားတဲ့နောက်ဖြစ်ခတ်တိုက်ခိုက်မှုဖြစ်ပေါ်ရမှာစစ်ကူရအနေနဲ့အသုံးပြုလာနိုင်တယ်လို့အယူတောင်ဒေတာခန်တူကခုလိုပြောထားပါဗျ။ရွာလောင်းမှာမှတူတူအနေနဲ့ခြေချနေထိုင်တာအယူတောင်ဥထအရင်ကခက်လရ343ကစစ်ဘိုးပဲဆိုတော့ရွာမှာကစစ်သားတွေမလဲတပူလေတူတူဖော့ပဲဝင်ထွက်နေတယ်အယူတောင်ပြည်သူစစ်တွေတောင်ပြင်းဒီမိုကနင်းတွေကိုလက်လည်နေတယ်စစ်သားတွေနဲ့အတူတူတွားလာနေတာက3ကလောက်ရှိတယ်အယူတောင်လာဝါမှာစခန်းချထားတဲ့ဌာနေပြည်သူ့စစ်ဖွဲ့ဝင်30နီးပါးရှိနေပြီးတော့နှင်းဆောင်ချောင်းတောင်တသားတဝိုက်တွင်တောလာလှောက်ရှားနေတဲ့အပြင်စစ်စဲကိတ်ဖွင့်လိုက်ပြီးတော့ငွေကြေးကောက်ခံတာတွေလှောက်ဆောင်နေတယ်လို့ဒေတာခန်တွေကဆိုပါတယ်။ရေးမြွန်တဲ့အတွင်းမှာကအယူတောင်ဌာနေပြည်သူ့စစ်ဖွဲ့နဲ့တောလာရေးပူပေါင်းတပ်ဖွဲ့တွေကြားမကြာခဏတိုက်ခိုက်မှုတွေဖြစ်ပေါ်လေရှိပြီးတော့တောလာရေးဖွဲ့တွေရဲ့ဖိကမှုတွေကြောင့်အယူတောင်ပြည်သူ့စစ်ဖွဲ့ဝင်9ဦးထပ်မံတည်ဆောင်းခဲ့ပါတယ်ရှင်။မုံပြင်းနယ်မှာစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေကပိုပြီးတော့မြင့်တက်လာနေတယ်လို့ဒေသခံလူခွင့်ရေးအဖွဲ့အစည်းတွေကပြောကြပါတယ်။အသေးစိတ်ကိုတန်လွင် Time ကအေမီဆန်ကစူးစီးထားပါတယ်။မုံပြင်းနယ်မှာခုနှစ်တွင်စစ်ကောင်စီဟာအရက်သားတွေပေါ်ဥတီပြင့်မှတ်ထားတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုပြင်းပြောက်တင်းတင်းကျူးလွန်လာတယ်လို့ဒေသခံတွေနဲ့လူခွင့်ရေးအဖွဲ့တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါတယ်။စစ်ကောင်စီဟာရဲသားပြည်သူတွေနေထိုင်ရာကြီးရွာတွေထဲတိုက်ပွဲမရှိဘဲလက်နက်ကြီးပစ်ခတ်တာ၊လေရင်နဲ့ဘုံကျဲတိုက်ခိုက်တာ၊တိုက်ပွဲတွင်ဒေသခံတွေကိုလူသားတိုင်းဖြစ်ဖမ်းဆီးတာ၊ညှဉ်းပန်းနှိပ်စက်တပ်ဖြတ်တာ၊အကြောင်းမျိုးမျိုးပြဖမ်းဆီးမှုတွေဆက်တိုက်ကျူးလွန်နေတာပါ။အထူးသဖြင့်စစ်ကောင်စီဟာတော်လိုင်းအင်အားစုတွေလှုပ်ရှားမှုအားကောင်းတဲ့ဒေသတွေဖြစ်တဲ့ကြိုက်တူ၊ဘီးလင်း၊တထုံ၊ကြိုင်မျိုးနဲ့ရင်းမြစ်နယ်တွေမှာရဲသားပြည်သူတွေပေါ်မြင့်မှတ်ထားတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုပုံပုံပြုလုပ်လာတာပါ။ကြံမျိုးမျိုးနဲ့ငပူအင်းကြီးရွာကိုဇူလိုင်16ရက်နေ့ကတိုက်ပွဲမရှိဘဲလေရင်နဲ့ဘုံကျဲတိုက်ခတ်ခဲ့တဲ့အတွက်လူပေါင်း30ကျော်သေဆုံးပြီးဒဏ်ရာရသူအများပြားရှိခဲ့ကာဒီဖြစ်စဉ်ဟာအာဏာသိမ်းကာလအတွင်းမွန်ပြည်နယ်မှာစစ်ကောင်စီရဲ့အဆိုးအဝါဆုံးအစုံလိုက်အပြုံလိုက်တပ်ဖြတ်မှုဖြစ်ပါတယ်။ဒါအပြင်ဇူလိုင်23ရက်နေ့ကလည်းကြိုက်ထုံမြို့နယ်ရှိကြီးရွာကိုစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံ6ဦးသေဆုံးပြီး12ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တင်စီမှာလက်နက်ကြီးကြောင့်ဒေသခံ2ဦးသေဆုံးခဲ့တာပါ။မွန်ပြည်လူခွင့်ရေးဖောင်ဒေးရှင်းပရိုဂရမ်ဒါရိုက်တာနိုင်အဲမွန်ကစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေဟာလူသားမျိုးနွယ်ပေါ်ကျူးလွန်ချိုးဖောက်မှုပုံစံမျိုးဖြစ်လာပြီးလူမဆန်တဲ့ရက်ဆက်ကြမ်းကြုတ်မှုတွေဟာအမြင့်ဆုံးသို့ရောက်ရှိလာတယ်လို့ပြောပါတယ်။ကျွန်တော်တို့သိတဲ့အတိုင်းမှာတော့စကားစကသူ့ရဲ့တက်တဲ့နဲ့ကျွန်တော်တို့ဒီ focus area တွေမှာလူခွင့်ချိုးဖောက်မှုစတိုက်တော့နေတယ်။နောက်နောက်ပိုင်းဘယ်လိုဖြစ်လာလဲဆိုလို့ရှိရင်ဒီချိုးဖောက်မှုတွေကလူသားမျိုးနွယ်တွေပုံကျူးလွန်တဲ့ကျူးလွန်မှုပုံစံကြီးဖြစ်လာတယ်။တခါ war crime ပဲနော်ဒီစစ်ရာဇဝမှုတွေအဲ့အရာကြီးရေပေါ်ပေါ်ထင်းထင်းကျိုးချိုးခေါ်လာတာရှိဘူး။ဘူးဝင်လင်းပြောလို့ရှိရင်လေဒီ၃နှစ်ကျော်ကာလနဲ့အတွင်းမှာသူတို့ရဲ့ကျူးလွန်မှုကထိတ်ဆုံးရောက်နေပြီကွာ။ဆိုတဲ့အခါကျတော့အရင်ကိုကြမ်းပြလိုက်နေနော်။ဟိုအစုံထိကြောက်အောင်လှုပ်ချလိုက်မယ်ဆိုတော့ဂျူဟာကိုတုံးနေရကွာ။အမြင့်ဆုံးပဲဒီဒီကျိုးချိုးမှုကလေဆိုတော့ဒါကျွန်တော်တို့မတန်းတင်လုပ်ငန်းလုပ်နေတဲ့နှစ်20အစိတ်ကာလမှာဒီထက်မြင့်တဲ့ဒီထက်ရက်ဆက်ကြမ်းကြုတ်တဲ့ဒီထက်ဟာလာကျွန်တော်တို့လူမဆန်တဲ့အိဆိုင်ကိုကျွန်တော်မတွေ့ဘူး၎င်းအိဆာစင်ရဲ့အစင်ကစားရမွန်ပြည်နယ်မှာခုနှစ်ဇန်နဝါရီလကနေဇွန်လအထိ6လအတွင်းစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်အရက်သား82ဦးသေဆုံးပြီး138ဦးဒဏ်ရာရရှိခဲ့ပြီးအဲ့ဒီမှာကလေးငယ်ပါဝင်မှု15ရာခိုင်နှုန်းရှိလာခဲ့တာပါတစ်ဖက်မှာတော့စစ်ကောင်စီဟာစစ်ရေးပြည်ပခဖြစ်ပွားနေတဲ့ဒေသတွေကဒေသခံအမျိုးသမီးတွေကိုလိမ္မိတ်ဆိုင်ရာကျူးလွန်တာမတရားဖမ်းဆီးတာပြည်သူပိုင်နေအိမ်တွေရှိတံမိုးရှိပစ္စည်းတွေကိုဖောက်ထွင်းခိုးယူတာမိရှုပ်ဖြစ်စည်းတာတွေလည်းကျူးလွန်နေပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။